ပွဲဒီမှာတန်ရုံးစီကိုကြီးတရှင်ကိုဆိုတယ်ဆိုတော့စုရရတယ်သူရတော့ဒီဆရာအရာဝန်းနောင်ကိုသွားကြော့တဲ့ခါမှာပေါ့နော်ဒီတေးရီမှားနေရဲ့မှားနေရဲ့ဆိုတော့ပြောကြတာပေါ့နော်ဥပ္ပလို့ဆိုတေးရီနှစ်ယောက်ပေါ်နေမူပဲဟာတလူရှင်တော့ဥပ္ပဘောကလည်းသူကြီးတာကိုဝင်းနိုင်ကတော့သူရှင်းမင်းမယ်လို့သူပြောတယ်ကျွန်တော်ဝေထားတာကိုဝင်းနိုင်ကိုဝင်းနိုင်တော့ပြီးစေတနာရှိတော့ပဲကြော့တဲ့ဆိုအားကျွန်တော်တသိန်းကြော့လိုက်တကယ်လို့များတေးရီကဟိုကိုအရာဝန်းနိုင်မဟုတ်ဘူးတေးရီကိုပေါ့ပေါ့ပါဆိုရင်အဲ့ဒါကိုပေါ့ပေါ့ကိုကျွန်တော်တို့ကြော့တင်းတော့ကျွန်တော်ပြန်ကြော့မယ်အများကြီးအောင်တော့တို့ရှင်းမေးမှဒီကိစ္စပြီးမှာအခုမှခက်တယ်သမှုတရားရှင်းတယ်တန်ရုံးစင်ကိုကြီးရဲ့ကွယ်ပြန်တော့မင်းတော့နှုတ်ဆက်ခေတန်ရုံးစင်ကိုကြီးဆိုတဲ့တခြင်းကိုသမီးကသမီးတို့ငငယ်လေးတွေရပါတော့တေးရီတေးရီတေးဆိုဆိုပြီးတော့လေဆရာအရာဝန်းနိုင်ဆိုပြီးတော့တက်လာတယ်ပေါ့နော်တက်လာတဲ့ခါမှာသမီးတို့ကလည်းဆရာအရာဝန်းနိုင်ပဲတည်တယ်ပြီးတော့ဦးစရာနိုင်တို့ဆိုတော့ကလည်းတေးရီဦးအရာဝန်းနိုင်ပဲပြောကိုကြီးဟန်တာဆိုမင်းပြန်ဝယ်ဆိုတော့လေတေးရီဥယျာဝင်နိုင်မယ်ပေါ့နော်ဒါအုံမသမီးတို့ကပြန်ပြီးတော့ဥယျာဝင်နိုင်စီကပြန်ဝယ်ဆိုတဲ့အခါမှာကြတော့လေသူ့နာမည်နဲ့ပဲတက်ပြီးဆိုတဲ့အခါအဲ့ဒီအတွက်သမီးကပွဲဒီမှာဒါဆိုတယ်ပေါ့နော်ဒီတန်ရုံးစီကိုကြီးတချင်းကိုဆိုတယ်ဆိုတော့စုရရတယ်စုရတော့ဒီတချင်းကြောင့်သမီးဒါစုရရတာပဲဆိုပြီးတော့သမီးကဒါပွဲကပြန်လာတော့ဒါဂါရဝပြူကျင်တာဗောဂါရဝပြူကျင်တော့ဒါဆရာအရာဝန်းနောင်ကိုသွားကြော့တဲ့ခါမှာဗောနော်ဒါပို့တင်တယ်ပို့တင်တဲ့ခါအဲ့မှာပြောကြတာဗောနော်ပြီးတော့ကောမတ်တွေကလည်းဝင်ရေးကြတယ်ဗောနော်ဒီတေးရေးမှားနေရဲ့မှားနေရဲ့ဆိုပြီးတော့အဲ့မှာအကောက်တကောက်ကแชร์ပြီးတော့ဗောနော်သူစာနဲ့ရေးထားတာဗောနော်စာနဲ့ရေးထားတော့ဘယ်လိုရေးထားလဲဆိုတော့တေးရေးအမှားယူတဲ့သွားကြော့တဲ့သူကရှိသေးတယ်တဲ့ပြီးတော့ခန့်ခန့်ကြီးနဲ့ထိုင်ပြီးတော့တဲ့ကြော့ခန့်တဲ့လူကလည်းရှိသေးတယ်ဆိုတော့သမီးတို့ကဘလို့သွားလို့ရတော့သမီးတို့လည်းမသိဘူးလေဒါသမီးကဥယျာဝန်းနိုင်ပဲသိရတဲ့အတွက်ဥယျာဝန်းနိုင်ကိုပဲသွားပြီးတော့ကာရဝပြူတာပေါ့နော်ဟုတ်အခုရက်ပိုင်းမှာတော်တော်ဆိုးလာအဲကြော့ကိုယ်ရဝန်းနိုင်ကိုကြော့ပြီးတော့မှမန့်နေတော်တော်ဆိုးလာတာအဲခလေးကိုမသိအောင်ကျွန်တော်ခိုးပြတာတွေအများကြီးရှိတယ်အခုမီဒီယာမှာလည်းခြာပြောလို့မရတော့ဘူးရိုင်းဆိုင်တွေပြောတာတွေရှိတယ်နော်ပြောလို့ရတဲ့အခါတော့ကျွန်တော်ပြောမယ်ကိုစီးတဲ့မြင်တော့အထီးမှန်မသိအမှန်မှန်မသိကိုဒီဒီချင်းတပုတ်ကိုဆုပ်ပြီးဆိုတေးရဘယ်လိုလဲဆိုတာတေးချာစုံစမ်းကျွန်တော်စုံစမ်းတယ်လေကျွန်တော်တည်တာတေးအရာဝင်းနိုင်မယ်ကျွန်တော်တည်တာဟာရေးဆိုတေးအရာဝင်းနိုင်ဟာလာဟိုကပြီးတော့ဒီမှာဟန်တာဆုံးမင်းနောက်ပြီးတော့ဟိုကိုစီရနိုင်သူတို့ထွက်ခဲ့တာတွေကလည်းတေးအရာဝင်းနိုင်ဆိုပြီးတော့ထွက်ခဲ့တာဟောအဲ့လာကြောင့်အဲ့လာနေနဲ့မပြီးဘူးဖုံးဆက်ပြီးလမ်းပြောတာဒီမနေ့ဆိုဖုံးဆက်တာအကော30လောက်ရှိတယ်တေးအမားတွေဟိုဟာလာဟိုဝင်းင်းပြတာကျွန်တော်ပို့တင်လိုက်လေတေးမမားဘူးဆိုတဲ့ကြောင့်ကျွန်တော်ပို့တင်တာဘာဖြစ်လို့ဆိုအရှိမလေး၄ချိန်ထွက်ခဲ့တယ်ဗျာ၄ချိန်ထွက်ခဲ့တာ၄ချိန်ဆိုအရာဝင်းနိုင်ဆိုထွက်ခဲ့တာကျွန်တော်တော့ဘလို့မှာအာဒီအရီကလည်းဟိုဒီအရှိကထွက်ခဲ့တာဟာတွေကလည်းအကုန်လုံးစင်နာတွေပါတင်ပြီးထွက်ခဲ့ရတဲ့တချင်းတွေဆိုတော့လေဒီကျွန်တော်တို့ဘက်ကတော့မမှားဘူးကျွန်တော်တို့တေးအရာဝင်းနိုင်တက်တဲ့အတွက်ကျွန်တော်တို့မမှားဘူးမနေ့က9လပိုင်းနဲ့ဒီတချင်းတင်လာအခုကဘလို့ဆိုတေးရက်2ရက်ပေါ်နေဒီတာယောင်းစိန်ကိုကြီးอ่ะဟိုမူပဲဟာတလူရှင်တော့ဥပဘောကလည်းသူကြီးတာကိုဝင်းနိုင်ကတော့သူရှင်းမင်းမယ်လို့သူပြောတယ်။အဲကိုဝင်းနိုင်ကသူရှင်းမင်းမယ်လို့သူပြောတယ်။ကျွန်တော်ဝေထားတာကကိုဝင်းနိုင်တေးရီအေးရဝင်းနိုင်ဆိုပြီးတော့ကျွန်တော်တတ်ထားတယ်။အဲသူတေးရီတယောက်အနေနဲ့ဆိုသူရှင်းမရဘူး။ကျွန်တော်တို့ကပြင်မရှင်းကြည့်ဘူး။ပြင်မရှင်းကြည့်ဘူးဆိုတော့ဘာဖြစ်လို့ဆိုပြောမယ်သူတို့နောက်ကြောင်းမှာဘာလို့ရှိတယ်ဆိုတော့ကျွန်တော်မသိဘူး။ဟာသူတို့ဘလို့လုပ်ခဲ့တယ်ဆိုတော့ကျွန်တော်မသိနိုင်တဲ့အတွက်ကျွန်တော်တို့ကဟောပြီးလည်းပြီးတော့သူကမန့်တယ်တဖေးဖေးနဲ့ပူဆိုးလာတော့ဟာကိုကလေးကလည်းအခုမှနာမည်လေးရခဲ့တာဆိုခလေးကိုထိခိုက်မှလည်းကျွန်တော်ကြောက်တယ်လူတော့ဟိုဘာကြောင့်ဒီကလေးကိုဒီလိုဒီအသက်တန်ကြီးလိုက်ရောပြောနေရလဲတန်ရုံးစိတ်ကိုဆိုတမီးတို့ကဒီဥလေးကပွဲတွေခဏခဏလှုပ်တယ်လေတမီးဆိုတော့မဖြစ်ခင်နေကပွဲတွေလှုပ်တယ်အလှူတွေပါလှုပ်ရင်ဒီမှာသူကဆိုတော့တွေငှားတယ်ဥရဝင်းနိုင်လို့ဆိုလဲဒါနီနီလေးပေါ့အင်းနီနာချင်းဆိုတော့တိနေပြီဆိုတော့ငှားတယ်ငှားတဲ့အခါမှာသူကပြန်ကန်နေကြရင်အဲ့တချင်းလေးဆိုတာပေါ့နော်နှုတ်ဆက်တဲ့တေးလေးဆိုအဲ့တချင်းလေးဆိုတယ်ဒါတမီးတို့ငငယ်လေးတွေကပဲအဲ့ဒီချင်းလေးကိုတမီးလဲကြိုက်တယ်ပေါ့နော်သဘောကျတယ်အဲ့ဒီအတွက်ကြောင့်ဒါတမီးလဲဒါအမှုပညာလောကရဲ့ဝင်လဲဝင်ရောဦးလေးကဒါပွဲတွေပါပြန်ကန်နေကြရင်ပေါ့နော်သိမ့်ကန်နေကြရင်ဒီလူဒီတချင်းလေးနဲ့နှုတ်ဆက်ဒါဆိုကွက်တီပဲပေါ့နော်ဒါအဲ့ဒါနဲ့ဦးလေးကနေပြီးတော့ဝယ်ပေးလိုက်တာအိမ်မှာတိုင်မင်ပြီးတော့အဝယ်ပေးလိုက်တော့ဦးရဝင်းနိုင်ရတယ်အိမ်မှာတခါတည်းစာသားတွေပါသူတခါတည်းပေါ့နော်ကြောင်းသေးတဲ့နေရာလေးတွေပြောင်းပေးခဲ့တယ်ပေါ့နော်အဲ့ဒီချိန်မှာသမီးတို့တွေကအဲဝယ်ပြီးတော့ပြန်ဆိုလိုက်တာပေါ့ဟုတ်ဒီချင်းလေးကိုအမှကောက်ပြီးတော့
ကိုဝင်းနေတော့ကောမင်းစေတနာရှိတော့ပဲကတော့တဲ့ဆိုအားကြောင့်တသိန်းကတော့လိုက်အဲတသိန်းကတော့လိုက်အဲဝူရကအမသူကြီးလေးပါလေးရတော့သူကြီးလေးပါလိုင်းမတင်တာအကူတို့ရဲ့တွေ့ပါတယ်အဲတောင်းစင်ကိုကြီးကိုအဲတောင်းရဘလောက်နဲ့တောင်းရဆိုတော့ကိုတည်ဩကိုကဒီတချင်းလေးဝယ်ထားတာမှာတသိန်းနဲ့ဝယ်ထားတာဩတီးဒီဟိုတသိန်းရောကိုကဒီတချင်းကြောင့်ပွဲဒီမှာအချိုးမြတ်တွေအများကြီးရတယ်ဒါပေမဲ့ကရောသိန်းနဲ့လူကရောရမယ်ဆိုတော့အတွင်းနဲ့အာသူကလည်းပြောတယ်တချင်ကဟိုတေးတွေတနာဖို့ကောင်းတယ်ပေါ့ဆိုတော့ဒီကတော့တေးတွေကျွန်တော်တို့ကဟိုဒီတေးမှမဟုတ်ဘာကိုထေဝင်းတို့လည်းကျွန်တော်ကြောတာပဲအဲကျွန်တော်တေးမှန်တယ်မှာကျွန်တော်တို့မှာဒီတိုင်းဖြစ်ထားတဲ့လူတော့နည်းပါတယ်အရှိမာပေါ့နော်ထွက်လာတဲ့ဒီမှာဦးစေးရနိုင်လဲထွက်တယ်ဦးဟန်သာဆုံးမင်းလဲထွက်တယ်ပေါ့နော်အဲ့ဒီမှာသူတို့ထွက်တဲ့အခါကျတော့ဘာမှမပြောဘူးလေတမီးလဲကြမှာဒီလိုကြီးလာဖြစ်တယ်ဆိုတော့တမီးလဲစဉ်းစားလို့မရဘူးဖြစ်နေပြီးတော့စိတ်ထဲမှာလည်းတမျိုးဖြစ်နေပေါ့เนาะတော်နောင်တမီးကအဲ့လိုမျိုးတော့တမီးကောမတ်တွေတော့တိတ်မဖတ်ပါဘူးဦးလေးပဲဒီကောမတ်တွေတွေ့လို့ရှိရင်ဦးလေးကိုပဲတမီးကဖုံးပေးလိုက်တယ်တမီးတော်နောင်လည်းဖုံးမှာမတုံးပါဘူးခဏအခုဖုံးနေမှာသူကြည့်ပါ TikTok ကြည့် Facebook ကြည့်ကောမတ်မဖတ်ပါဘူးကောမတ်ကိုကျွန်တော်ညောပဲရှင်းတာသူကောမတ်တွေ့ကောမတ်မှာဒီတိုက်ခိုက်မှုတစ်ခုတော့တွေ့ရသူကငူတော့ကြာလာမကောင်းလေအဲ့ကြောင့်ကျွန်တော်ကတချို့ကကြီးဆိုကျွန်တော်အခုစဉ်းတော်စဉ်းစားကျွန်တော်ပါတီနေကိုမတ်ပြိပလိုက်မဘယ်ဒီခလေးလေးတော့လိုက်တိုက်ခိုက်နေじゃကျွန်တော်ပြောချင်တာကပါတေးကိုတိုက်ခတ်ချင်တာလားတေးဆိုတိုက်ခတ်ချင်တာလားဟုတ်လားတေးကိုမားနေတယ်လို့တိုက်ခတ်ချင်တေးရှိတယ်တေးကိုတည့်ရှင်းဟာကျွန်တော်တို့အောက်မှာဒီရွက်လာလာရွက်ငုံနေဖြစ်နေကျွန်တော်တို့ဟိုနေအယူကျူးမှလည်းလာအမှန်ကန်တယ်အဲ့ကိစ္စတည်းတေးမားနေတယ်တေးမားနေတော့မရှင်းကြဘူးလားမြုံစုပ်နေကြတယ်ပါအာအဲ့လူတွေကိုတချို့ဟာတွေကိုကျွန်တော်ကမှဟိုဆိုရှယ်ဝေါ်ကိုဒါရီ MC ရတဲ့တရင်ကျေပြန့်တယ်အဲ့ကြောင့်ကျွန်တော်မပြောချင်လို့တချို့ဟာကြာကိုဖတ်လို့နားနဲ့မဆက်နိုင်အများကြီးရှိဖြည့်ရှင်းတာလည်းကျွန်တော်ပြောပြအောင်မယ်ဒီလိုတယောက်တော့လက်တီးပုံးနဲ့ဖြည့်ရှင်းလို့မရဘူးတယောက်တည်းရှင်းလို့မရအောင်နှစ်ယောက်ရှင်းမှရအောင်အာကျွန်တော်ကလေးလည်းပြောခံနေရတယ်ပြောခံနေရတယ်ဆိုတော့ကျွန်တော်တို့ကလည်းဟိုတချင်းတစ်ပုတ်ကိုကျွန်တော်တို့တေးသေးတယ်ဆိုတော့တာဝန်ယူတာဝန်ခံမှုလို့ရှိအဲဒါဒီပုံမှာတော့သူတို့တိတိဆက်ဆက်နဲ့ဟာလာမီဒီယာဆိုလဲမီဒီယာဒါမှမဟုတ်မီဒီယာမသုံးညင်ဆိုလို့ရှိရင်လဲဟာလာကိုပိုင်ကောက်တွေရှိတယ်အဲ Facebook ပေါ်တော့ TikTok ပေါ်တော့အဲဒါလေးတော့တင်ပြီးတော့အများသိအောင်တော့သူတို့ရှင်းပေးမှဒီကိစ္စပြီးမှာနောက်မို့ဆိုကျွန်တော်တို့ကအခုကဟိုတာယုံနဲ့ကိုကြီးတင်ကျွန်တော်တို့ကင်းသမားဖြစ်ဘယ်လိုလဲဆိုတော့ကျွန်တော်တို့ကတော့ရှင်းပြောပါကျွန်တော်တို့ကအမှန်တရားပဲကျွန်တော်တို့လူချင်းတယ်တကယ်လို့များတေးကဟိုကိုအရာဝင်းနိုင်မဟုတ်ဘူးတေးကိုပေါ့ပေါ့ပါဆိုရင်ကျွန်တော်တို့ကိုပေါပေါနဲ့ကျွန်တော်တွေ့မယ်တွေ့ပြီးတော့ရှေ့မှာကြောခဲ့တာတွေတရှိမှုပြေးခဲ့တာတွေထားလိုက်တော့အဲ့ဒါကိုပေါပေါကိုကျွန်တော်တို့ကကြောတင်းတော့ကျွန်တော်ပြန်ကြောမယ်ဟာတရှိနှုတ်ဆိုတာဖြစ်ဖို့ဆိုတော့မလွယ်အောင်ကွာကျွန်တော်တို့လည်းဒီနှုတ်ရလောကပါကျွန်တော်လည်းတရှိရေးဖို့ကျွန်တော်လည်းတာဆူကြည့်တယ်ဘလုံးမှကျွန်တော်တို့တရှိနှုတ်ပြီးအောင်မရေးနိုင်ခဲ့ဘူးဟာဒီတရှိနှုတ်တို့ဖြစ်ဖို့ဆိုတာပိဋကရင်နဲ့ရောက်ဖို့ဆိုတာလွယ်ပါအောင်တေးရတကယ်တနာပါတယ်ဟာဒီအမှန်တရားပေါပေါရင်တော့ကိုပေါပေါဆိုကိုပေါပေါကိုကျွန်တော်တို့ချိန်မယ်ကိုပေါပေါတော့တွေ့မယ်တော်တည်ပြီးတော့ကျွန်တော်တို့ကြောတင်းတဲ့လောက်လေးကျွန်တော်တို့ကြောခဲ့မယ်ဒါကျွန်တော်တို့မားလို့ကြောတာမဟုတ်နော်ဒါကျွန်တော်တို့မားလို့ကြောတာမဟုတ်နော်ကျွန်တော်တို့ဂါရောကပြုတ်တိုက်တဲ့သူမလို့ကျွန်တော်ဂါရောတော့ပြုတ်မှာကျွန်တော်တို့ကတော့တေးကောင်းတင်တက်ပြီးတော့ကျွန်တော်တို့မမားဘူးဆိုတာဘာဖြစ်လို့ဆိုအရှိမတက်တည်ကြီးအများကြီးအဲ့ဒီအတွက်ကျွန်တော်တို့မမားဘူးတေးကမမားဘူးသူတို့ကြောင့်နောက်ွယ်မှာဖြစ်ခဲ့တဲ့ဟာကြောင့်မားသွားခဲ့တော့ရှိကျွန်တော်တေးကိုပေါ့ပေါ့ကိုကျွန်တော်တွေ့မယ်တွေ့ပြီးတော့ကျွန်တော်ကြောမားပြီဆိုရတယ်ကျွန်တော်တော့ကြောတယ်ကျွန်တော်ဒီလည်းမတော့ဘူးမီဒီယာတော့ခေါ်ပါမယ်။အဲမီဒီယာတော့ခေါ်ပါမယ်။ဘာဖြစ်လို့ကျွန်တော်အမှန်တရားချပြမှာ။ဟုတ်တမီးကိုအလုံးပဲချစ်ခင်အားပေးရတဲ့ပရိသတ်ကြီးလေ။အဲစိတ်ချမ်းသာကြီးကိုကြီးကျမ်းမာကြီးနေပြည့်စုံပြီးတော့လူရဆန္ဒတွေလည်းတလုံးတော့ကပြည့်စုံနိုင်ကြပါသေးရှင့်။ဟုတ်